ဒီမိုကရေစီမြန်မာအသံ DPP ရဲ့စက်တမလ29ရက်နေ့ညနေခင်းသတင်းလေးကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့မွန်ကရင်နဲ့ရန်ကုန်တိုင်းတို့မှာမိုးများရေကြီးပြီးမြေပြိုပေးကြုံရနိုင်တယ်လို့သတိပေးထားတဲ့သတင်း။တိုက်ပွဲတွေကြောင့်ကြာအိတ်စိတ်ကြီးဒေသခံ1000ခွဲလောက်ဖျက်ပြီးတိတ်ရှောင်နေရတယ်လို့ကုလသမဂ္ဂကထုတ်ပြန်လိုက်တဲ့သတင်း။စစ်ကောင်စီက NLD ပါတီဝင်100လောက်ကိုတပ်ဖြတ်ပြီး1900ကိုဖမ်းဆီးထားတဲ့သတင်းတွေကိုနားဆင်ရမှာပါ။မွန်ပြည်နယ်ရန်ကုန်တိုင်းနဲ့ကရင်ပြည်နယ်တို့မှာစက်တင်ဘာလ25ရက်နေ့ကနေ30ရက်နေ့အတွင်းမိုးများပြီးတော့ရေကြီးမြေပြိုကြုံရနိုင်ကြောင်းသတိပြုနေထိုင်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG လူသားချင်းစာနာရေးနဲ့ BNL ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကသတိပေးထားပါတယ်။လာမယ့်အောက်တိုဘာလ1ရက်နေ့ထိရက်သက်တစ်ပတ်အတွင်းမိုးလေဝသအခြေအနေကြိုတင်ခန့်မှန်းချက်တွေကိုထုတ်ပြန်ထားတာဖြစ်ပါတယ်။မောက်တုံအစုံမိုးကဒုတိယရေကြီးကာလဖြစ်စဉ်ကိုမြန်မာနိုင်ငံမြင့်ကြီးမြင့်ငယ်အသီးသီးမှာပြန်လည်ကြုံတွေ့ရမယ့်ကာလဖြစ်တယ်လို့လည်းခန့်မှန်းထုတ်ပြန်ထားပါတယ်။ထူးခြားချက်အနေနဲ့အခုလာမယ့်ရက်သက်တစ်ပတ်အတွင်းဗီယက်နမ်ကမ်းခြေကိုဖျက်ကျော်လာတဲ့အပူပိုင်းမုန်တိုင်းတစ်ခုရဲ့အကျဉ်းကျန်တိမ်တိုက်တွေကလေပွေလိုင်းအတွင်းနဲ့ထိုင်းလွင်ပြင်ကနေတဆင့်မုတ်တမကွေ့စီကိုရောက်ရှိလာနိုင်ပြီးလေဖျားနဲ့ရက်ဝန်းတစ်ခုဖြစ်လာနိုင်ခြေရှိတယ်လို့ဆိုပါတယ်။မိုးကြီးလာတဲ့အတူနောက်ဆက်တွဲအကျိုးဆက်အဖြစ်မြစ်ချောင်းတွေနဲ့မြစ်နယ်တွေမှာရေကြီးတာ၊မြို့ပြကျေးရွာတွေမှာရေပြေး၊မြေပြိုပေးနဲ့လမ်းသဏ္ဍာန်တွေထိခိုက်ပျက်စီးတာကိုသတိပြုသွားလာနေထိုင်သင့်တယ်လို့သတိပေးထားပါတယ်။တိုက်ပွဲတွေကြောင့်ပြီးခဲ့တဲ့စက်တင်ဘာလ14ရက်ကစတင်ကနိုင်ငံအရှေ့တောင်ပိုင်းကင်းပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်မှာလူပေါင်း1000ခွဲနီးပါးဟာနေရဲစွန့်ခွာထွက်ပြေးခဲ့ရပြီးအင်ဂျီ100ထက်မနည်းပျက်စီးခဲ့ရတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပူးပေါင်းညှိနှိုင်းရေးယုံ UNOCHA မြန်မာကထုတ်ပြန်ပါတယ်။နိုင်ငံတော်အမှားလည်းဆက်လက်ဖြစ်ပွားနေတဲ့ပြည်ပခါတွေကြောင့်အိုးအိမ်စွန့်ခွာထွက်ပြေးရသူတွေစင်စက်မပြတ်ဖြစ်ပွားနေတယ်လို့ရဲသားထိခိုက်ဒေဆုံးမှုတွေနဲ့ရက်သားပိုင်းအိုးအိမ်ပျက်စီးမှုတွေလည်းဆက်လက်ဖြစ်ပေါ်နေတယ်လို့ဆိုပါရယ်။ဒါအပြင်ရှမ်းပြည်နယ်တောင်ပိုင်းမှာလည်းလူပေါင်း1850လောက်အိုးအိမ်စွန့်ခွာထွက်ပြေးခဲ့ရပြီးနိုင်ငံရှိမြောက်ပိုင်းမှာတိုက်ပွဲတွေပြင်းထန်နေတာကြောင့်ရှမ်းပြည်နယ်မြောက်ပိုင်းမှာလူပေါင်း960နဲ့ကချင်ပြည်နယ်မှာအယောက်100စုစုပေါင်းလူဦးရေ850ထက်မနည်းထွက်ပြေးတိမ်းရှောင်ခဲ့ရတယ်လို့ UNOCHA မြန်မာအစိုးရခန်းစားထဲမှာဖော်ပြပါရယ်။အနာတိတ်ပြည်တော်ပိုင်းစစ်ကောင်စီရဲ့တပ်ဖြတ်ခြင်းခံရတဲ့ပါတီဝင်ပေါင်း100နီးပါးရှိလာနေတယ်လို့ပါတီဝင်1900ကျော်လဲဖမ်းဆီးထိန်သိမ်းအကျဉ်းချခံနေရတယ်လို့မြန်မာဒီမိုကရေစီအဖွဲ့ချုပ်ကထုတ်ပြန်ပါတယ်။ဒီကနေ့စက်တမလ29ရက်နေ့မှာကြာရောက်တဲ့ပါတီထူထောင်ရေး35နှစ်ပြည့်အခမ်းအနားမှာအဲ့ဒီလိုထုတ်ပြန်လိုက်တာပါ။စစ်ကောင်စီကရွေးကောက်ပွဲအနေနဲ့မြန်မာဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ခေါင်းဆောင်တွေဖြစ်တဲ့ဒေါန်ဆန်းစုကြည်ဦးဝင်းမြင့်ဒေါက်တာဇော်မြင့်မောင်တို့ပါဝင်ပါတီထိပ်ပိုင်းခေါင်းဆောင်တွေနဲ့ပါတီဝင်အများအပြားကိုဖမ်းဆီးထောင်ချတာဖြစ်ပါတယ်။စစ်ကောင်စီကပြည်သူ688ယောက်ရဲ့ပိုင်ဆိုင်မှုတွေကိုချိတ်ပိတ်သိမ်းဆီးထားခဲ့ပြီးအဲ့ဒီထဲမှာ NLD ပါတီဝင်တွေရဲ့ပိုင်ဆိုင်မှုတွေအများဆုံးထိမ့်သိမ်းခံထားရတာဖြစ်ပြီးပါတီဝင်383ယောက်ရဲ့ပိုင်ဆိုင်မှုတွေကိုထိမ့်သိမ်းခဲ့တာဖြစ်ပါတယ်။ပါတီခေါင်းဆောင်တောင်ဆန်းစုကြည်အပါဝင်ဖမ်းဆီးခံရသူတွေကိုအများဆုံးပြန်လွှတ်ပေးဖို့စစ်ပေးတင့်ပြည်သူတွေကိုလူသားချင်းစာနာမှုအကူအညီတွေပေးဖို့အရက်သားပြစ်ပတ်ထားတိုက်ခတ်မှုတွေကိုအမြန်ဆုံးရပ်တန့်နိုင်ဖို့အတွက်နိုင်ငံတကာအနေနဲ့လည်းအားဖြည့်ကူညီဖို့လည်းတိုက်တွန်းထားပါတယ်။အခုတိုင်းနောက်ချမ်းပြည်မြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီရဲ့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စရာကိုဤအချင်းထောင်တွင်အထူးတရားရုံးကနှစ်ရှည်ထောင်ဒဏ်နှစ်20ထပ်မံချမှတ်ခဲ့တယ်လို့တရားရုံးနဲ့နှိဆက်သူတွေစီကနေသိရပါတယ်။စတေဘာလ22ရက်ကထောင်တွင်းတရားရုံးကပြည်မြို့နယ်နဲ့တောင်ငူမြို့နယ်အတွင်းကအမှုနှစ်ခုနဲ့ထောင်နဲ့20ချမှတ်ခဲ့တာလို့ဆိုပါရယ်။သခိုင်းတိုင်းကလေးမြို့ပင်မတပိတ်အင်အားစုဖွဲ့ဝင်၄ဦးကိုစစ်ကောင်စီလက်အောက်ခံမြို့နယ်တရားရုံးကစတေဘာလ25ရက်နေ့မှာထောင်နဲ့10နှစ်စီထပ်မံချမှတ်လိုက်တယ်လို့မိသားစုဝင်နဲ့နှိဆက်သူတွေကပြောပါရယ်။စစ်ကောင်စီကကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်50ကာကြီး50ည50ဇာဝဲပုံမှန်တွေနဲ့ထောင်နဲ့ထပ်တိုးချမှတ်လိုက်တာဖြစ်ပြီးမေလ10ရက်ကလည်းရာဇသက်ကြီးဥပဒေပုံမှား905ကာကြီနဲ့ထောင်နဲ့နှစ်နှစ်ချမှတ်ခံရပြီးထောင်နဲ့စုစုပေါင်း12နှစ်စီကြာခံရမှာဖြစ်တယ်လို့သိရပါတယ်။ထက်တိုးထောင်နဲ့ချမှတ်ခံရတဲ့တပိတ်ဖွဲ့ဝင်ကိုတန်းစိုးဦးကိုမျိုးကိုမအီစံနဲ့မတ်ကျင်ဒိတ်ကင်တို့လေးဦးဟာဧပြီလ16ရက်ကကလေးမျိုးတွေမှာတော်လန်တကြံလုံနေစဉ်စစ်ကောင်စီပကင်းနဲ့တွေ့ပြီးပြစ်သက်ဖမ်းဆီးခံခဲ့ရတာပါ။မြန်မာနိုင်ငံမှာဇီဝဗေဒအချက်အလက်မတ်ပုံတင်စနစ်အသုံးပြုနိုင်မှုအတွက်စစ်ကောင်စီကကျုပ်နိုင်ငံကနေအကူအညီရယူနေတဲ့စီမံကိန်းနဲ့ပတ်သက်ပြီးမြန်မာပြည်တွင်းမှာလူ့အခွင့်အရေးကန့်သတ်ချုပ်ချယ်မှုဖိနှိပ်မှုတွေပုံပေါ်ဆိုးရွားလာမှာကိုလူ့အခွင့်အရေးလှုပ်ရှားသူတွေကစိုးရိမ်နေကြပါတယ်။
စစ်ဘေးဒုက္ခကြုံနေရတဲ့မြန်မာနိုင်ငံမှာတနိုင်ငံလုံးအနှံ့တကောင်စီးကောက်ယူဖို့ပြင်ဆင်နေပြီးလူတူတယောက်ချင်းစီရဲ့အထောက်အထားအချက်လက်တွေကိုကွန်ပျူတာသုံးဇီဝဗီဒအထောက်အထားမှတ်ပုံတင်စနစ်နဲ့မှတ်တမ်းယူစင်းပြုစုနိုင်ရေးတရုတ်နိုင်ငံရဲ့အကူအညီရယူဖို့ဆီယန်နိုင်ရှိခန့်လူမှုကြီးကြပ်ရေးဝန်ကြီးဦးမြင့်ကျိုင်ကပြီးခဲ့တဲ့သတင်းပတ်အတွင်းမှာပေကျင်းကိုတွားရောက်ခဲ့တာဖြစ်ပါတယ်ရှင်။